အီလီနွိုင်းပြည်နယ်ရဲ့အချက်လွတ်တော်မှဖြစ်ခဲ့တဲ့ဒီသမ္မတဘရက်အိုဘားမားဟာ2008ခုနှစ်ကဒီဒီမိုကရက်သမ္မတလောင်းအဖြစ်နဲ့ဝင်ရောက်ရှင်ပြိုင်ခဲ့ချိန်တုန်းကသူဟာအပြောင်းလဲတွေကိုဖန်တီးမဲ့သမ္မတအဖြစ်မျှော်မှန်းထားခဲ့တာပါ1980ခုနှစ်ရီပက်ဘလီကန်သမ္မတရော်နယ်ရီဂန်ရွေးကောက်ခံရတဲ့အချိန်ကပြောခဲ့ပြီးသလိုအောက်ခြေမှာအပြောင်းလဲတွေပေါ်ဖို့အချိန်တန်ပြီးဆိုပြီးတော့ပြောခဲ့တာပါအခု10နှစ်ကြာသမ္မတသက်တမ်းနှစ်ကြိမ်ဒီတာဝန်ထမ်းဆောင်ခဲ့ပြီးမှတော့သမ္မတအိုဘားမားအနေနဲ့သူမျှော်မှန်းထားခဲ့သလိုဆောင်ရွက်နိုင်ခဲ့ပါရဲ့လားအမီရောဆိုင်ယာဗီရီတင်တော်ဆင်နီစိန်ကသမိုင်းပညာရှင်တွေနဲ့တွေ့ဆုံမေးမြန်းထားတာကိုတော့ကိုအောင်ကတင်ပြပေးပါလိမ့်မယ်ရှင်ပထမဆုံးအာဖရိကန်အမေရိကန်သမရကိုရွေးကောက်တင်မြှောက်လိုက်ပြီးမှာတော့အင်ဘူရောမှာ219နှစ်ကြာလူပြူသမရတွေကြီးစိုးမှုအဆုံးသက်သွားပါတယ်ဒါပေမဲ့လည်းသမရဘရက်အိုဘားမားအနေနဲ့သူ့ရဲ့ကျယ်ပြန့်တဲ့ရည်မှန်းချက်တွေနဲ့ပတ်သက်ပြီးရှင်းရှင်းလင်းလင်းလှုပ်ဆောင်ထားပြီးပြီလို့အမေရိကန်တက္ကသိုလ်ကသမိုင်းပညာရှင်အယ်လန်လစ်ချ်မန်ကပြောပါတယ် obviouslyHe is the first African American. သူဟာပထမအဦးဆုံး African American သမ္မတဖြစ်လာပေမဲ့လူမျိုးရေးဘာသာရေးလူမှုရေးအရာကိုစားပြုသူတယောက်အနေနဲ့မဟုတ်ပဲ American အလုံးရဲ့သမ္မတအဖြစ်အုပ်ချုပ်တာဟာအရန်အရေးကြီးပါတယ်။သူဟာတကယ်စံပြတဦးဖြစ်ခဲ့ပြီးတော့နောက်ကျောင်းရာဇဝင်အပုတ်ချပြောစရာဆိုစရာမရှိသူလည်းဖြစ်တယ်လို့စိတ်ခွန်အားတက်ကြွလောင်ပြောတတ်သူလည်းဖြစ်ပါတယ်။အများပြည်သူတွေရဲ့ရှေ့မှောက်မှာစံပြဖခင်တဦးအနေနဲ့ရပ်တည်နိုင်ခဲ့တာကြောင့်လဲနောက်ခံနိုင်ငံရေးမတူသူတွေကတော့ချီးမွမ်းခဲ့ရတယ်လို့သမရိုးကြအစင်လာကိုဦးစားပေးတဲ့ conservative တဦးဖြစ်သူ Eric Erickson ကစကိုက်ကနေတဆင့်အခုလိုပြောပါရယ် seen both Mr. and Mrs. သူတို့အားလုံးကမိဘတွေကိုသူတို့ကလေးတွေကိုစောင့်ကြည့်တဲ့အခါမှာကလေးတွေအပေါ်လမ်းညွှန်ဆုံးမပေးတဲ့ပုံစံဟာတကယ့်ကိုစံနမူနာပြုတင်တယ်လို့ကျွန်တော်ထင်ပါတယ်ဒါပေမဲ့လည်းနိုင်ငံသားကြီးနဲ့ပြည်တွင်းရေးရမူဝါဒပိုင်းမှာတော့အကောင်ရောအဆိုးပါဒွန်တွဲနေရလို့သမိုင်းပညာရှင်တွေကသုံးသပ်ပါတယ်။အယ်ခိုင်ဒါကောင်းဆောင်အိုစမာဘင်လာရင်ကိုတုတ်တင်နိုင်ခဲ့မှုအပေါ်အောင်မြင်တဲ့ဆောင်ရွက်မှုတစ်ခုအဖြစ်သတ်မှတ်ခဲ့တာတခါကျူးပါနဲ့သမိုင်းဝင်ဆက်ဆံရေးအသစ်ပြန်လည်စတင်နိုင်ခဲ့တာကိုအများကထောက်ပြကြပါတယ်။စီးရီးယားပါဝင်အလယ်ပိုင်းကမတိမငြိမ်ဖြစ်မှုတွေဟာသမ္မတအိုဘားမားရဲ့နိုင်ငံသားကြီးမူဝါဒကျရှုံးမှုရလဒ်ဖြစ်တယ်လို့ရုရှားနဲ့ဆက်ဆံရေးပြန်လည်တည်ဆောက်နိုင်ဖို့တခါတရုတ်နိုင်ငံနဲ့ပိုးပြီးတော့နီးကပ်တဲ့ဆက်ဆံရေးထူထောင်ဖို့အစီအစဉ်ထားတဲ့အတိုင်းဖြစ်မလာဘူးဆိုတာကိုတော့အတော်များများကထောက်ပြကြပါတယ်ပြည်တွင်းရေးရဘက်မှာတော့အမေရိကန်နဲ့အနေနဲ့အိုဘားမားကဲလို့ကျမ်းမာရေးဆောက်ရှောက်မှုအစီအစဉ်နဲ့လိင်တူလက်ထက်ခွင့်တရားဝင်ခွင့်ပြုပေးခဲ့တာဟာသမရရဲ့အောင်မြင်မှုတွေဖြစ်တယ်ဆိုတာကိုကျွမ်းကျင်သူတွေကထောက်ပြကြပေမဲ့ဒီကိစ္စနဲ့ပတ်သက်လို့အားလုံးဟာတိတ်ဘဝင်ချလာတာတော့မဟုတ်ဘူးလို့ Erickson ကပြောပါတယ် culturally he has ရင်းချင်းမှုအရအချိန်ကြာကြာပြောင်းလဲနိုင်ခဲ့ပေမဲ့ဒါဟာရေရှည်မှာကောင်းမလားဆိုတာကိုတော့ကျွန်တော်မသိပါဘူးသူတာဝန်ကုံဆုံးချိန်မှာအမေရိကန်နေရာဒီအပြောင်းလဲပေါ်မူတည်ပြီးဘယ်တော့ငါနဲ့မှမတူအောင်တစ်ဖက်နဲ့တစ်ဖက်ဆန့်ကျင်ကွဲပြားမှုတွေရှိလာပါတယ်သမ္မတအိုဘားမားအနေနဲ့အပြောင်းလဲတွေဆန်းဆောင်နိုင်တဲ့သမ္မတအဖြစ်သူမျှော်မှန်းထားတယ်လို့ဖြစ်ခဲ့သလားဆိုတာနဲ့ပတ်သက်လို့လွတ်တော်မှာတာဝန်မကင်းကြောင်းသမိုင်းပညာရှင်အယ်လန်လစ်ချ်မန်ကအခုလိုဝေဖန်ပါတယ် I don't think he's been quite a transformational president သူအနေနဲ့အပြောင်းလဲတွေလုပ်နိုင်ခဲ့တယ်လို့ကျွန်တော်မထင်ပေမဲ့သူဟာအတော်အတန်အရေးပါတဲ့သမ္မတတစ်ယောက်ပါ Franklin Delano Roosevelt လို့ Ronald Reagan လို့တကယ့်အပြောင်းလဲတွေဆွဲဆောင်နိုင်တဲ့သမ္မတမျိုးဘာကြောင့်မဖြစ်လဲဆိုတာကတော့အတိုက်ခံတွေကြောင့်ပါသမ္မတဥပမာတာဝန်ပြည်ဆောင်ချိန်ဤမှာတော့သူဟာ Ronald Reagan လိုလူကြိုက်များတဲ့သမ္မတမျိုးအဖြစ်အများစုကသတ်မှတ်ထားပါတယ်သမ္မတရဲ့မူဝါဒအနေနဲ့ပတ်သက်လို့မကြိုက်နှစ်သက်ရင်တော့မှသူ့ရဲ့မိသားစုဘဝကိုတော့ American အများစုကအားကြကြိုက်နှစ်သက်ကြပါတယ်ခင်ဗျာ